မှာကျင်းပါတယ်60ကျိုးတင်မှာလောလောရင်းနေမှာတဲရဖြစ်ချင်းအင်းအမျိုးတရားအနေနဲ့တဲရရတာအရင်ဝမ်းလာပါတယ်မနမရမြင်းဖိုင်လို့ခေါ်ပါတယ်။မတော်ဘူးလွလဲ့ရေးပြုစုပါရေးဘုဇောအောင်ဆန်းဘုဇတာတိုင်းလူဝဲလွလဲ့ရေးနဲ့အထိမ့်မဲ့ပေါ့69နှစ်မြောက်အမတော်လွလဲ့ရေးနဲ့အခမ်းအနားကိုမတော်ကတာတာချင်းတရားခဲ့တာပါဘူး။ဘူးပွဲရလဲဒီကုန်းမျိုးမှာထတာလေပေါ့။ကျွန်တော်နာမည်တော့ဘုဇောလင်းဖြစ်ပါတယ်။ကျွန်တော်ဒီကုန်းမျိုးအမှတ်တရက်ွယ်ပြည်ပြတာရလူတွေရှင်းလမ်းမှာနေပါတယ်။ဒီ69နှစ်မြောက်လွလဲ့ရေးနဲ့အထိမ့်မဲ့ဘုဇာတဲ့ရဲ့ရွေချက်ကတော့ကျွန်တော်တို့တိုင်းပြည်ရဲ့လွတ်လပ်ရေးကိုရယူသေးခဲ့တဲ့ဗိုလ်ချုပ်အောင်ဆန်းနဲ့တကွခေါင်းဆောင်ကြီးတွေကိုဘုံပြုလေးစားအားဖြင့်ပြုလုပ်ခြင်းဖြစ်ပါတယ်တစ်ချက်ဒုတိယတစ်ချက်ကတော့ကျွန်တော်တို့လွတ်လပ်ရေးကိုအင်မတန်ညံ့နှိုးဂုံလို့လွတ်လပ်ရေးမပြောက်ပြက်ခြင်းလို့လုပ်ခြင်းဖြစ်ပါတယ်တတိယတစ်ချက်ကတော့ကျွန်တော်တို့တိုင်းပြည်မှာရရှိခဲ့လှတဲ့ဒီမိုကရေစီအရာလိုလားတောင်းတနေတဲ့ပြည်သူတွေလိုလားတောင်းတနေဒီမိုကရေစီကိုလိုချင်လို့ဒီမိုကရေစီကိုဖြစ်ဆက်ပြီးစဉ်းစားနိုင်ရေးအတွက်ဒီမိုကရေစီလိုလားလို့လုပ်ခြင်းဖြစ်ပါတယ်69ကျင်းကလွတ်လပ်ရေးပွဲကြီးကိုဒီနေ့ကျင်းပါတယ်။ပြီးတော့တိုင်းရင်းသားပေါင်းစုံစီလုံးလုံးလေးနဲ့ပြည်တိုင်းသူတယောက်အနေနဲ့ဗိုလ်ချုပ်အောင်ဆန်းနဲ့နိုင်ငံခေါင်းဆောင်အာဆိုင်ခေါင်းဆောင်များကိုအခုလိုကိုတိုင်းရင်းသူလေးတယောက်အနေနဲ့တိုင်းပြည်တိုင်းသူတယောက်အနေနဲ့လာရောက်ဂုဏ်ပြုခွင့်ရတာကိုအမကျေးဇူးတင်ပါတယ်။လွတ်လပ်ရေးနေ့ဘုံဂုဏ်ပြုသောအနေနဲ့အခုလိုကောသတာထူထောင်တဲ့ပွဲမှာကျွန်တော်လာရောက်ပြီးတော့ဘုလိုဂုဏ်ပြုရခြင်းဖြစ်ပါတယ်ကျွန်တော်ကလည်းပဲဒီတိုင်းပြည်ကိုလွတ်လပ်အောင်ကျိုးစွမ်းဆောင်ခဲ့တဲ့ဒီလူကပညာရှင်ဗိုလ်ချုပ်အောင်ဆန်းနဲ့ပေါ့ကွာနိုင်ငံတော်တော်များများပြီးရတဲ့အနေနဲ့ကျွန်တော်လာပြီးတော့ဂုဏ်ပြုရခြင်းဖြစ်ပါတယ်ကျွန်တော်တို့တိုင်းပြည်ဟာကိုလိုရီနယ်ချက်လက်အောက်ကနေနှစ်ပေါင်းရာကျော်ကနေလွတ်လပ်ရေးရလာအောင်တက်ဆွန့်ကြိုးပမ်းအပင်မခံခဲ့တဲ့ဗိုလ်ချုပ်အောင်ဆန်းနဲ့တကွအခြားလွတ်လပ်ရေးခေါင်းဆောင်တွေအားလုံးကိုကျွန်တော်တင်တဲ့အခုလို69နှစ်မြောက်အထိမ်းအမှတ်လွတ်လပ်တဲ့အထိမ်းအမှတ်စိုက်ထူပွဲစစ်စာဆက်ထူပွဲလေးနဲ့ကျေးဇူးဆက်ခွင့်ရတာကိုအရန်ကျေးဇူးပြုကြောင်းဝန်တာပါတယ်ခင်ဗျာ။မောင်မားရဲ့အားလုံးတက်ရောက်ပြီးတော့မှာပေါ့နော်အခမ်းအနားမှာစစ်စာတက်တဲ့ဆက်ခွင့်ရပါလားလို့မှတ်ရတွေ့ရပါတယ်။အများနဲ့ပြောပါတယ်။အဲနောက်နှစ်တိုင်းမှာလည်းပဲထပ်မံပြီးတက်စီကတက်နေဆိုတင်မဖို့လို့ခံပြောလိုက်